ကျွန်တော်ဒီ gearbox ထဲမှာပါတဲ့အစိပ်ပိုင်းအနေနဲ့ကျွန်တော်တို့ပထမဆုံးဒီမှာ fat shaft ပေါ့နော် fat shaft မှာဆိုလို့ရှိရင်ကျွန်တော်တို့ HSD ပန်းလာတဲ့ဒီနေရာမှာ HSD ပန်းလာမှာပေါ့နော်14သွားပင်နေရန်ကိုကျွန်တော်တို့ဓာတ်ရိုက်ချိတ်ဆက်ထားမယ်ကျွန်တော်တို့26သွားပင်နေရန်ရှိမယ်ကျွန်တော်တို့ low height medium ကိုကျွန်တော်တို့မောင်းနှင်ပေးမယ်ကျွန်တော်တို့18သွား24သွား21သွားသုံးလုံးတိုက်ပင်နေရန်တစ်လုံးရှိမယ်ပြီးရင်သူ့မှာကျွန်တော်တို့တစ်ဖက်မှာတစ်ချက်စီဘောတစ်လုံးစီရှိမယ်ကျွန်တော်တို့သူ့မှာသုံးတဲ့ဘောနံပါတ်ကတော့ကျွန်တော်204မျိုးစာဘောနှလုံးပါမယ်ပေါ့နော်ကျွန်တော်တို့ first shot ပြီးသွားပြီဆိုလို့ရှိရင်တော့ first shot ရဲ့ mounting ခြင်းကိုခံဆောင်မယ်ကျွန်တော်တို့ second shot driver shot မှာဆိုလို့ရှိရင်ကျွန်တော်တို့ဒီမှာပထမဆုံး collar ပါမယ်ပြီးလို့ရှိရင်23သွားပင်နေရန်ပါမယ်ပြီးရင်16သွားပင်နေရန်ပါမယ်ပြီးရင်ကျွန်တော်တို့ဂျားထဲမှာကော်လာတစ်ကွင်းပါမယ်ပြီးရင်16သွားပင်နေရန်ပါမယ်သူ့မှာလည်းကျွန်တော်တို့ဘောနှလုံးပါပါမယ်သူ့မှာသုံးတဲ့ဘောနံပါတ်ကလည်းကျွန်တော်တို့204ဘောမျိုးစားဖြစ်ပါတယ်ကျွန်တော်တို့ fashion နဲ့ second shan ပြီးပြီဆိုလို့ရှိရင်တော့ကျွန်တော်တို့ဒီ shed တွေရဲ့ mounting ခြင်းကိုချိတ်ဆက်လုပ်ဆောင်ပေးမယ်ကျွန်တော်တို့ main shed 45သွားပင်နေရန်နဲ့ main shed ပါပါမယ်ကျွန်တော် main shed မှာဆိုလို့ရှိရင်တော့ချိတ်ဆက်လုပ်ဆောင်ပေးမယ်ကျွန်တော်တို့ cycle ပင်နေရန်16သွားတစ်ဖက်ကိုတစ်ခုစီပါမယ်တော့ဒါကတော့ cycle ရဲ့ spray နေပေါ့နော်ရပါမယ်ကွန်ပျူတာခါကြလို့ရှိရင်ကျွန်တော်တို့ idler pinion လို့လည်းခေါ်တယ်ကျွန်တော်တို့ sprocket ရဲ့ pinion တွေကိုချိတ်ဆက်မောင်းနှင်ပေးမယ်ကျွန်တော်တို့14သွား35သွား pinion နှစ်ထပ် pinion လို့လည်းခေါ်တယ်ပေါ့နော်ဒါပါမယ်သူ့မှာလည်းကျွန်တော်တို့ဘောနှလုံးပါမယ်ကျွန်တော်သူ့ကိုသုံးတဲ့ဘောနံပါတ်ကတော့ကျွန်တော်206ဘောမျိုးစားဖြစ်ပါတယ်ကျွန်တော်အဲ့ပြီးသွားပြီဆိုလို့ရှိရင်တော့ကျွန်တော်တို့ဒီမှာ gear low height medium ကိုချိန်ပေးမယ်ကျွန်တော်တို့ gear fork gear ထိုးတာလေးပါမယ်ပြီးလို့ရှိရင်ကျွန်တော်တို့ sprocket လဲခြင်းကိုလှုပ်ဆောင်ပေးမယ်ကျွန်တော်တို့ပင်နေရန်ပေါ့နော်34သွားပင်နေရန်ဒီပင်နေရန်လေးတစ်လုံးပါမယ်ပြီးတဲ့အခါမှာကျွန်တော်တို့ဘယ်ကွေချင်းညာကွေချင်းကိုကျွန်တော်တို့ထိန်းချုပ်လှုပ်ဆောင်ပေးမယ်ကလပ်အောင်2အောင်ပါမယ်ပေါ့နော်အဲ့ဘတ်တက်ဆင်ကြည့်အောင်ခင်ဗျာကျွန်တော်တို့ fat shell လေးကိုအရင်ဆုံးတက်ဆင်မယ်ကျွန်တော် fat shell ရဲ့26သွားက HSD ပန်းလာမယ်14သွားနဲ့ချိတ်ဆက်မှာဖြစ်ပါတယ်ပြီးရင်ကျွန်တော်တို့ second shell ကိုတက်ဆင်မှာဖြစ်ပါတယ်ကျွန်တော်တို့ gear low height medium ကိုချိန်ဖို့အတွက်ကျွန်တော်တို့ gear fork လေးတက်ဆင်မှာဖြစ်ပါတယ်
ကျွန်တော်အခုဆိုလို့ရှိရင်အဲ့ဒလာရှက်နဲ့ဘောကိုတက်စင်မှာဖြစ်ပါတယ်ကျွန်တော်ပြီးသွားလို့ရှိရင် sprocket shaft ပင်ရန်တက်စင်မှာဖြစ်ပါတယ်ကျွန်တော်အခုဆိုလို့ရှိရင်တော့ main shaft နဲ့ cycle ပင်ရန်ကိုတက်စင်မှာဖြစ်ပါတယ်ကျွန်တော်တို့ idler ရှက်ရဲ့ collar လေးကိုတက်ဆင်ပါမယ်ကျွန်တော်တို့ပြီးရခါကျလို့ရှင်တော့ idler ပင်နေရန်နဲ့ကျွန်တော်ဘောကိုတက်ဆင်မှာဖြစ်ပါတယ်ကျွန်တော်တို့ပြီးတဲ့ခါကျလို့ရှင်တော့ cycle ပင်နေရန်လေးကိုကျွန်တော်တက်ဆင်မှာဖြစ်ပါတယ် cycle ပင်နေရန်ကျွန်တော်တို့တက်ပြီးတဲ့ခါကျွန်တော်တို့ cycle ရဲ့ separate ထည့်တဲ့ခါကျလို့ရှင်သူ့မှာကျွန်တော်တို့ collar လေး washer လေးနှစ်ကွင်းပါပါတယ်ဟိုတစ်ကွင်းကိုတော့ကျွန်တော်တို့ထဲမှာထည့်ပြီးတော့တစ်ကွင်းကိုတော့အပြင်ကနေတက်ပြီးတော့ကျွန်တော်တို့ cycle နဲ့ကျွန်တော်ရှက်ကိုဖမ်းရမှာဖြစ်ပါတယ်ကျွန်တော်တို့အခုဒီမှာမြင်နေရတဲ့အတိုင်းပင်နေရန်တွေကိုတက်ဆင်ပြီးပြီဆိုလို့ရှိရင်တော့ကျွန်တော်တို့ကြံနေတဲ့ gearbox cover တစ်ချမ်းကိုကျွန်တော်အုပ်လိုက်မယ်ဆိုလို့ရှိရင်တော့ကျွန်တော်တို့ gearbox တက်ဆင်ခြင်းပြီးဆုံးသွားပြီဖြစ်ပါတယ်ခင်ဗျာဟုတ်ကဲ့အခုဆိုတော့ကျွန်တော်တို့ gearbox ဟိုတက်ဆင်ခြင်းကပြီးဆုံးသွားပြီပဲဖြစ်ပါတယ်ကျွန်တော်ယခုတင်ဆက်ပေးတဲ့ဗီဒီယိုလေးကိုကြည့်ရှုခြင်းအပြင်တောင်သူဦးကြီးတွေအနေနဲ့လုပ်ငန်းခွင်မှာကြုံတွေ့နေရတဲ့အခက်အခဲတွေကိုပုံမလွယ်ကူအဆင်ပြေမယ်လို့ကျွန်တော်မျှော်လင့်ပါတယ်ခင်ဗျာ